سو رفته بوده. الان نمی رویم تو مینه تو نو تو نه آره اوه پاوی بیه تو سو را نگه دو یم چی نگه دو یه چی را نگه والی ایه جن نیا و یه چیه خب ده اکو چه یا سا بیو تو سو را مشی رو هاری تماری سین دکو لونگه بین سای مو بیا میں چھوٹ اپے پھی آنے ہوتے ہیں مارے مہیتی انی ہے سامیا ہے تمیلا مٹو یا رانو جانا نہیں ہے تمیلا Latemila di mata ini. Ani ni kau ni no? Ani kau ni temi. Ani kaya. Kaya ini orang jalan lain ni sih temi ye. Tali dia orang jalan ni. Ani temi lihat ni, jangan cik siapa kau na. Temi, tu lihat. Tua ni tali bandi. Oh, anti miri ni so ina mati macam ini, tu lihat anda ni puji me. Anti, oh, kain ni kau mubaya, belum yuk. Mili, anti tak mahu mubaya ali, jangan lembara. Siwa ini terati dada, aku tahu ada mami ni, tapi ya, mubaya mubaya betar eh, tak mami deh. Tapi, jangan aku lelara lah. Kain aku beli apa deh? Tapi lu nebi yang tua bisula. Tahu boleh ni sura di mata lu yang lain, tapi mama pi ada nama sih. Kau ini ni cai lama, tapi lu tengah jenih aku yang apa, tapi ye. Oh, ya barai Andy ni bazi, ni lu yang lain bawa Andy. Tapi aku bayar dia, aku ni tua mesu lo. Hei, tapi ye ni bawa. Oh, kau ni ni tui lu tui ni sura, minum sama lu main lara bawa Andy. Ni lu le tua si hari si tui lu bazi. Si tui tua bawa mana? Eh, tali, aku pilih malai dah tali. Kau ibu ada, nama tu berapa? Oh, ibu, ibu, tapi le. Ayah pipi, dekat sana bima, sompi apa ni? Ari kau mubai sura luar ni, niau dekat cerita mahu ya lah. Doja dekat cerita mahu ya, tu pesan cina lo, wena wajan itu boleh pi ni, niat tetap lo sih sih ama. Kaya ni, kaya dengan ejen lo, sih cina ni apa, niat cina lo. Oh, luar luar. Lokam cawsia kau semua, lusi surat terkem memala. Apa saja kau ngerekaya, tu ngau piogi re segari ni, terkem si ni ni si ni ni a, kau noe ni. Di lupa lah melupa dua temale, ni piang le dua rabe kaya. Ni tu ke jauh siapa kau la aw piang le dua rabe. Kalau dia le nyai, pelayan ni lu ni amal amat tiro. Amir, anak aku kalau jiwa la. Hei, ngah le pun nabe. Emma, mimi, amir enggak. Biar TV ya kau ngai, kita dah berlalu le. TV ya kau ngai hal, belum dia marah amir. Siapa tu dah ITV dah kau jiwu. Aku jijik lah, Mino. Aku jijik lah, Lau Bue. Aku jijik lah, aku jijik lah, Lau Bue. Hei, mau main? Tengah. Hei, papi ni jalan tu, Min. Oh, TV pun mian lo. Tapi aku puasa ni, Min. Kalau elok lo bangun tu, Min. Di jual ni, bazar ni semua lo leh ya barai, tu, Min. Oh, dah ni, ni apa yang kamu lo leh?
သမီးဖေခီးသွားမှလေမေအဲ့ဒါလေးစိတ်လိုက်ပုံမလို့အဲ့ဆိုတခါလေးမုံမလေးကခေါ်ရပါလားလေဟာမလားရအောင်ဗျာအဘွားတီးပြီးဖွင့်ပေးအေးဖွင့်ပေးမယ်မြည်ရေဖွင့်ပေးမယ်ကျောင်းဒီမှာပဲနေခဲ့မယ်ဟေ့နေပါဖြစ်နေရတယ်ငါလိုက်သွားဆိုလိုက်သွားလိုက်လေကို့ဘူးဝိုင်းနဲ့သွားရတယ်လိုက်ပါကွာလေမြင်းလေးကိုခေါ်မသွားကျင်လို့မဟုတ်ပါဘူးလေစိတ်ရရင်လူတွေများနေတော့မြင်းလေးရလေမနေတတ်မှဆိုးလို့နော်တခါတလေပဲမြက်ရေခေါ်သွားလိုက်တော့ဘာမှမဖြစ်ပါဘူးဟဲ့လို့ကဲမြင်းဖွားခေါ်သွားတယ်လာလိုက်ခဲ့တော့မြင်းရေမလေးလာပါမြင်းရေစောင်းရေပစ္စည်းတန်လို့ရပြီဟဲ့မြင်းလေးလေစိတ်လဲရမှာမလို့ပျော်သွားပြီမလားဟမ်ติจินาโกเดลาลาตวาจาเมဘယ်တော့မှလဲဆုံးလာတော့ရေဘလူးအိမ်လဲတော်လို့အမနေလို့ရလားအဲ့ဒါမိမိတန်ငယ်ချင်းအိမ်လေးတာရဲ့မိမိတန်ငယ်ချင်းဟာလာမိမိတန်ငယ်ချင်းဟုတ်တယ်တာအဲ့ဒါမိမိရဲ့အရင်တော့ကတန်ငယ်ချင်းအိမ်ဒါမဲ့အခုသူကအများကြီးပြောင်းလဲသွားတယ်ပြီးတော့သူကအိမ်လာလည်းမရှိဘူးတာအဲ့တော့မမေတို့သူ့အိမ်မှာနေလို့မရဘူး။အဆောမင်းနဲ့ကလည်းဘယ်မှာနေရမှာလဲ။အသာမမေတို့ဖိုးဖိုးစီမှာနေလို့ရတယ်။ဟေး၊ဒါမှဖိုးဖိုးရှိရဲ။ဟုတ်တယ်။ဒါမှလေဖိုးဖိုးလည်းရှိရဲ၊ဖောက်ဖောက်လည်းရှိတယ်။ไอ้ตาเนี่ยบลูแล้วไม่ติดอ่ะยาดีอุรุอ่ะแหละดะหลอกต้องปูနေရတယ်လို့အောက်မှာပဲနေတာကောင်းတယ်တကယ်ဘာလို့မြန်ဒလောက်ပူอ่ะလဲအော်တယ်ပူတာပူတာရင်တွေကတောက်ချင်သေးဦးလေးညွှန်စိဦးလေးဒေါ်လေးအမြန်တန်နဲ့ဒူးတာဟဲ့အင်းနဲ့မဘူးမရှိတောင်လားအလားမငဲကောင်အရှင်မသားတကားခွင့်ပေးရစမ်းဟဲ့လာပြီမေလာပြီဟာမမဆန်နေတာအမသားလေးဟုတ်တယ်လာလာမလားဟဲ့ဒီဝလာတော်လေညီကောင်းနေနော်နေကောင်းလို့ညီကျုပ်ကိုအရှင်လက်လက်မြင်ရတာပေါ့ဘာလဲဒီခုနှစ်နှစ်အတွင်းမှာကျုပ်ကအကျိုးတွေလည်ပင်းနစ်ပြီးတော့မရှုနိုင်မကနိုင်ဖြစ်နေညီထင်းနေတာလားအဲ့လိုပြောမှမဟုတ်ပါဘူးတော်လေညီမောင်ညီကဒီဘာကိစ္စလားမြန်းတို့ရန်ကုန်အပြေးပြောင်းလာတာပါဩညီယောက်ျားကပါတာပေါ့ဟုတ်အခုလောလောဆယ်တော့မြန်းတို့တာမီဒေါ်လေးအိမ်ဒီအိမ်မှာခဏနေချင်လို့ပါဘယ်လိုလိုညီကြီးကဒီအိမ်မှာနေမယ်ပေါ့ဟုတ်လားနေသားမအောင်အစတော့ညီပဲငါအိမ်မှာနေရတာအဆူငေါက်ခါမှကြောက်တယ်ဆိုပြီးအဝဲကိုပြောင်းပြေးတာလေဟွန်းအခုမှခလေးတယောက်နဲ့ဒုက္ခရောက်မှငါအိမ်ကိုလာနေမယ်ပေါ့ဟုတ်လားနေသားမအောင်ညီယောက်ျားဘယ်ရောက်နေလို့သူက
အမလေးအစရဒီလိုဖြစ်မယ်ဆိုတော့ပန်းရောင်နဲ့ကြိုးမြင်ပြီးသားဟင်းညလေးငမွေးငမတေးအောက်တန်းစားကိုယူလိုက်တာကိုအေးဒီမှာကိုမူပိုက်ကအစရယူလိုက်မယ်ဆိုရင်အခုလောက်ဆိုညလေးတိုက်တွေကားနဲ့နင်းနေရပြီတော်လေးကိုရဲ့အပေါ်ရန်အမြင်နဲ့တစ်ဖက်တော့အဲ့လောက်ထိနှိမ့်ချပြောဖို့မသင့်ပါဘူးဗာဘလို့ညီငါဘလို့ပြောလိုက်တာလဲညီအခုရောက်နေရငါ့ရယ်ဆိုတော့နည်းနည်းသတိထားအောင်အခုချိန်မှာညည့်ရမာနာလေအဲ့လိုခေါင်းဝချလိုက်ဘာမှတော့မဝင်တော့ဘူးဘယ်နဲ့အေးဒီလိုပုံစံမျိုးနဲ့အပြစ်မှလာနေကြည့်ပါလားမကောင်းတဲ့မိမမဖြစ်ဖို့ဆိုကြောက်ကိုတိုက်တယ်လို့ပြောထော်လေးခလေးရှင်မှာအသမီးဆမ်းမြန်ဘလုံးလုံးရောက်လာလေသမီးရဲ့ဘယ်ရနဲ့ဘလုံးမမဟုတ်ဘူးတော့တူမအလိမ်မှာတော့အိမ်မှာနေမလို့တဲ့ခလေးနဲ့ဒုက္ခရောက်မှာတော့သတိရလားအဲ့မမေးမရဲ့နေမယ်ဆိုလဲမင်းနေရစီစဉ်ပေးလိုက်ပေါ့ကွာ။အော်ကြောက်တာလိုက်မပေးနိုင်ပါဘူး။တော့တို့လောက်ချင်လို့ဘယ်လောက်ချင်နေ။တကယ်ပဲ။ကဲသမီးရေ။သမီးနေတဲ့အခါကတော့အခုသမီးမရှိတော့အငဲကောင်းနေနေတဲ့သမီးရဲ့။ तू ကယောက်ျားလေးဆိုတော့ပြဿနာမရှိဘူး။သူ့ကိုအပြင်ကိုထွက်အိတ်ခိုင်းလိုက်မယ်သမီးရဲ့။အေးအောင်ငဲကောင်းရေ။မင်းမနေဖို့ရအောင်မင်းခန်းကိုရှင်းပေးလိုက်။ကဲသမီးလေးလာအပေါ်တက်အပေါ်တက်ခဲ့လား။ဟုတ်ကျေးဇူးပါဦးလေ။ဘလူဟာရင်းနဲ့တွေ့နေမှာစိတ်ရှုပ်လိုက်ဟဲဟင်းရတယ်အေးနေပြီတော့ပပကြီးကပူပူလေးကြိုက်တာနှွေးရအောင်မအမလေးလှမ်းလိုက်တာဟဲငါအဲ့လောက်တော့လန့်စရာကောင်းနေလို့လားဟိုမဟုတ်ပါဘူးဟိုမမလေးကအတံပေးပါမပေးနဲ့ရုပ်ထည့်ကြီးဝင်လာလို့စာအုပ်လန့်သွားတာပါအော်ငါအိမ်ထဲသွားနေညို့အတန်ပေးနေရအောင်မလားမဟုတ်ပါဘူးကဲမဟုတ်ဆိုလဲထားငါညို့မေးစရာရှိရနေမမှန်ဖြေရမယ်နော်ငါဘယ်လိုနေလဲရှင်နေနားလေးနေလားငါပုံစံဘယ်လိုနေလဲလို့ညို့မေးတာဟောငါမေးရအဲ့လိုမျိုးမဟုတ်ဘူးငါပုံစံတထင်းမှန်းတူရတယ်လို့နေ့ကိုမေးရအမှန်တိုင်းပြောမယ်နော်ဟိုမမလေးရဲ့ပုံစံတထင်းမှန်းနဲ့မတူသေးဘူးအဲ့ဆိုငါဘာလုပ်ရမလဲဟိုမမလေးရဲ့အဝတ်စားရည်ကြောင့်နဲ့တူတယ်အဝတ်စားကြောင့်ဟုတ်လားအဲ့တော့ငါလာလောက်အောင်ဟိုစောင်းကြောက်ဘူးလားလေဟိုတထေးတွေရာဟိုဗရန်တွေဝတ်တာတဲ့ဗရန်ဗရန်ဆိုတာဟိုဗရန်ဆိုတာလေဟိုခဏဝဝတနေတာနဲ့အယောင်တွေထွက်သွားတာတဲ့ဟိုမိကက်လင်းကြတာမလို့ဘူးလေမမလေးအရန်လာသွားတာနေစမ်းမနေရအဲ့ဗရန်နေတည်ရဟိုစောင်းဦးလေဟိုကိုရီးယားကားကြီးကြည့်ပြီးတည်တာပေါ့မမလေးရဲ့ပြောတယ်ဗရန်နာတလေးနာပြခင်ရမမေအဲ့တော့ရတတဘွားလာဟုတ်တယ်လေးသားရဘာဖြစ်လို့လဲအဲ့ဘဘွားစကားပြောတာမျိုးကြီးလာတော့သူ့ကြောင့်နဲ့သူရှိမှာမသားရဲ့သားအဲ့ရဲ့အတူမကူရအောင်နော်ကြာလာမိသားရလေးမကွာလာမမေကိုခွင့်လွှတ်ပါရှီရှောက်အနေစားစီးရဲမယ်ဆိုတာကိုမမေကျူသိနေပါတယ်ဒါပေမဲ့မမေတို့ပြစ်သွားတဲ့သားဖေဖေကို
မိမိရှာပြီးဖြည့်ရှင်းခြင်းနေတဲ့တာအဲ့ဒီအတွက်ဒီအိမ်မှာပဲဆက်နေမှရမယ်ဒီမှာဆက်နေဖို့အတွက်ရလဲမိမိမှာအလုပ်တစ်ခုရှိဖို့လိုတယ Terry ore ti cha se un no. Vale. Long an partner ri ya pyo ra la. Da so sia tu ro ne ngo twe chin di la. Nga ma twe chin mu. Min o nga lo ba kin nwe twe pi tha de ma la. Min sin pye de lo yi lo bo. E a lo ri pi ma ben nga lo bo de. Ho ho ke ba sia. Ho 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 ke ba. Da so le ho ke ba. မမထိုင်နိုင်မင်းဦးကလည်းမရှိတော့ဘူးဆိုတော့ကွန်ပဏီမှာကဥက္ခရနေရာလည်လံနေပြီဥက္ခရနေရာကိုဦးစီးဖို့ကကောင်းလေးတယောက်ပဲရှိတယ်သူကဟောလွတ်နိုင်ပါမလားအစကတည်းကကွန်ပဏီနဲ့ပတ်သက်တာတွေတင်မထားခဲ့တော့သူ့ကိုလက်လွှဲလိုက်ဖို့ကလည်းခက်တယ်သူ့ဥက္ခရနေရာပြီးဖို့မှန်ပြီလို့မရရအောင်ပြန်ခေါ်ခဲ့တာပဲသူမညံ့ွယ်ဆုံးရှုံးသွားပြီမဲလုပ်ငန်းကိစ္စတွေကိုတော့သင်ပေးရင်သင်ပေးသလောက်တော့နားလည်နိုင်မှာပါဘုဆောင်ဘုဆောင်ခဏကိုလေးပြောကျွန်တော်အဲ့လိုတူတူစည်းမဆက်ဆံပါနဲ့ကြလားထိုင်ကိုဆောင်တောက်တော်ရေမနေပါနဲ့လာပါထိုင်ပါခိုးလေးပါဆွဲထိုင်ကော်ဖီလေးနဲ့တောက်စကားလေးပါပြောလာအာမနာနဲ့ကျွန်တော်ဟဲ့ကိုဆောင်ဆင်းရဲတာရေချမ်းသာတာတွေအစင်တမ်းမလို့ကျွန်တော်ပြောမလားအဲ့ထားလိုက်ပါဗျာကျွန်တော်အဲ့အရန်မုန်းတယ်ကော်ဖီတော့ဘုဆောင်ဒီမှာလွတ်လွတ်လပ်လပ်အဆင်ပြေရလားဟုတ်ပြေပါတယ်ဗျညစနေရောအချိန်ပေးပြည့်ရလားဗျာဟိုဟိုဟာလေးကျွန်တော်ကတကောင်းချွတ်ပြရကိုကြီး sorry ပါဗျာရတယ်ရတယ်ကိုကြီးမားမရှိဟုတ်တယ်ဗျကျွန်တော်အရင်တော့ကတချင်းရဲ့ဝါသနာပါရင်နဲ့တူတယ်အဲအတိတ်မိဝေဒနာခံစားနေတဲ့လူတစ်ယောက်ကတတော်အခြေနေဆိုးတယ်ဗျကိုမိမကိုသားသမီးကိုလည်းမမတ်မိကိုအရင်တော့ဘာဖြစ်ခဲ့တဲ့ကောင်လဲဆိုတာလည်းမသိဟာတတော်ဆိုးတယ်ဗျာမမတ်မိတော့ဘာဖြစ်လဲကိုရဲ့အခုချိန်မှာချောသားလေးရောအကုတ်ဘေးမှာရှိနေရတဲ့ဟာကိုဘာမှထွေထူပြောင်းလဲသွားမှာမဟုတ်တာ။အောင်းမာနင်ကငါ့ယောက်ျားနဲ့ကော်ဖီတောက်နေရတယ်လို့နင်ဘာလုပ်နေရလဲ။နင်တော့နေမလုပ်ဘူးလား။ငါခေါ်ရတာဘာဖြစ်လို့လဲ။ဒါသူ့လုပ်ချိန်မှာကိုတော့ဆန်း။ဆန်းထိုင်ပါ။သွားပါစီကိုရေ။လူတွေဟာလေကို့အစံတန်းကိုမသိကြဘူး။
ခါလေးလောက်ခါလဲရှောက်သွားရင်ကောင်းလေးတွေကြည့်ရင်ညလုံးလေးတစ်ဖက်ကိုမေးပြလိုက်ရင်တပုံချင်းပါလာမယ်ဓမ္မရဲ့တရွယ်ကလေးလေးမဟုတ်ပါသူတို့တွေသိတယ်ချီချီလိုက်မယ်ရဲချီလိုက်မယ်ယုံစမ်းမရှင်ရဲ့ကိုစားဟုတ်ဘယ်တော့ရောက်နေရလဲကြာပြီဆောက်ဆိုအကြာပါ့ဘောကြာတာဗောဆိုရလဲကြာတယ်ကရလဲမြင်ပြီးပြီလူဆိုကိုစားထမင်းစားတော့မယ်အဲစားတော့မယ်ကျက်ပဲဒါပဇွန်နဲ့မြင်ကိုစားမထည့်သားတော့ဆောင်းနေမှာမိဘရေမရှိဘူးလေဆောင်းမှာမိဘရေမရှိတော့စာဦးကတကောင်ကျက်ညင်းတယောက်လေးအားမငယ်ဘူးလားအားမငယ်ပါအောင်တီတီတို့ကစာဦးပေါ်မှာအရန်ကောင်းတာစာဦးရဲ့မိဘတွေလိုပဲဒါနဲ့ကိုစောင်းကဘာလို့မရလဲ လောကမှာမိဘအရေးကြီးဆုံးဆိုပေမဲ့နင်ကတော့ကံကောင်းပါလေဟာ။အနင်းကြည့်ပြီးတော့အားကြ။ကိုစောင်းမှာရောမိဘတွေမရှိရောလား上把面阿什米比亚去挖路嘞去吧阿什米比亚哦超啊照样不好不能没让我把别人没姑娘三五不要了阿燕压一年了没路母一路你在哪里等呢ကိုကမှားနေလားကိုရင်ကအလုတ်သမားကိုနေရာတွေပေးလို့နေတာကို့စင်တဲ့နဲ့ကိုနေစမ်းပါအကိုရေအလုတ်သမားပဲအလုတ်သမားလို့နေပါစေပေါ့မိမချောအလုတ်သမားလည်းလူပဲအလုတ်ရှင်လည်းလူပဲလူလူချင်းဆက်ဆံတာဘာမှမှားစရာအကြောင်းဟုတ်မရှိဘူးမဲစိတ်ထားလေးနည်းနည်းတော့ပြင်သိမ့်မယ်နော်ချောကကို့ကိုစေနာနဲ့ပြောနေရတော့အေးအဲ့လိုလူတွေရဲ့အကြောင်းချောကောင်းကောင်းရင်းတည်အရင်ဆုံးတထေးသားနဲ့ခေအောင်ပေါ့မယ်သူ့စီရပစ္စည်းတွေကိုယူမယ်ပစ္စည်းတိတိလေးကနေစပြီးတော့ဟောနောက်ဆုံးပိုင်ဆိုင်မှုတွေအကုန်လုံးယူသွားရတဲ့အထိလောဘရဲ့မဲ့ကြီးလာလိမ့်မယ်လောက်တရားလဲရှားလိုက်တာမေပါချီမေလှူရှာနေရလေတာလေးရဲ့တာလေးဖိုက်စားနေပြီလားလာအစားမျိုးထမင်းသားစားမလားမေဟမ်ကိုမင်းသားစားကြည့်အောင်လားဘဝရမမစိတ်ဆူးနေရလေဩရပါတယ်တာလေးရဲ့အဖွားကြီးကမိမိတို့ဆွေမျိုးလေဆွေမျိုးဆိုတာအစိတ်ဆိုးလက္ခဏာပဲเนาะပြီးတော့ဖွားကြီးကစိတ်ဆိုးတယ်ဆိုတာလည်းကောင်းစေချင်လို့စိတ်ဆိုးတာဒါဆိုဖွားကြီးစိတ်ဆိုးမိမိကောင်းစေလို့ပေါ့เนาะဒါဘောတားလေးရဲ့နေစတားလေးခဏစောင့်မိမိဒါလေးလက်ဆက်တက်လိုက်အောင်ပဲเนาะဟုတ်လားမင်းအဲ့လူတွေအကြောင်းကောင်းကောင်းသိတယ်ပေါ့ဒါဆိုရင်မင်းအဲ့လိုလူမျိုးတွေနဲ့တွေ့ဘူးတယ်ပေါ့ချောကတော်သူဆိုပေမဲ့အဲ့လိုလူတွေအကြောင်းတော့ကောင်းကောင်းသိပါတယ်လူတိုင်းကမင်းစိတ်နဲ့မနိုင်တဲ့ချောလူတိုင်းကကိုယ့်လိုလူမဟုတ်ဘူးဆိုတာမင်းနည်းနည်းပါတွေ့တာ
ားရေးစားခဲ့လဲစားရတာပါအများကြီးပဲဒီသိမ့်မှာရမယ်ကြည့်ကြော်လေအရန်စားလို့ကောင်းလားဘာမှကြိုးစားရကြည့်ကြော်နဲ့အချားပြီပဲဟုတ်လားအော်အဖွားလေးလားနေတိုင်းဝယ်ကျွေးမယ်အော်ဟုတ်ပါပြီဟုတ်ပါပြီပြီးတော့လေဒီသိမ့်ရအကြီးပဲဟုတ်လားအမေအေးကျွန်တော်ဒီနေ့ပဲကြည့်လိုက်အောင်နော်အေးတော့အော်ထားထားလိုက်အင်းနော်ဟုတ်ကဲ့မီဦးမမယ်လည်းတရားပါလေ။အော်ဟိုအိမ်တွက်လိုတာလေးတွေပါ။အော်တမီဒါဘာဖြစ်သွားတာလဲ။မသိပါဘူးမီ။မိသားစိတ်မမှန်လား။ဘာဖြစ်နေမှမသိဘူး။ဟဲ့တမီအဲ့မျိုးမပြောရအောင်လေ။ဟိုဒါလေးမင်းမျိုးကနေမကောင်းလေတမီရဲ့။ဟိုဟန့်ညံချိုယွင်းနေတဲ့လူမမတယောက်ဆိုတာလေတမီကောင်းတယ်ကိုထည့်ထားပါအောင်။အော်တမီကိုပြောရအောင်မယ်။မီးလေးမောင်းမှန်အောင်လေ။မိမကြီးကြားရှိအောင်သင်ပေးပါအောင်တမီးရဲ့သူ့ကိုသူသားလို့ပြောတဲ့အောင်တမီးသင်ထားပေးပါလားအမလေးမီတမီးလောက်သင်ထားလဲတမီးပဲရှိတယ်အဲ့ဒီကောင်လေးကနားမမဝင်တာငငယ်လေးတဲ့အဲ့ဒီအတိုင်းပဲအခုချိန်မှာသွားပြောတမီးကဆဲဆိုစုံမနေတယ်တမီးအာဘလုံးနဲ့ရှိမှာပေါ့အဲ့လိုလည်းမဟုတ်သေးဘူးလေတမီးရဲ့ကလေးဆိုတာမျိုးကလေ၆လံပြောလို့ရတာမဟုတ်ဘူးတမီးရဲ့ချော့မော့ပြီးစုံမထားရတယ်တားမားတယ်လို့ပြောမယ်အစားလေလူတိုင်းမားတတ်ကြတယ်အဲ့ဒီအမအကိုသင်ငန်းစာယူပြီးနောက်မမအောင်ပြောဆိုနိုင်ရတယ်တမီးရဲ့ဒါညံ့တယ်လို့ပြောမယ်အစားဒါလုံနိုင်ပါတယ်လို့အပိစကားမျိုးတမီးပြောတတ်ရတယ်ပြောတာကြားလားတမီးဟုတ်ကြားပါတယ်နောက်တစ်ခါမေပြောတဲ့အတိုင်းပဲတမီးစုံးမလိုက်ပါမယ哎啊姐姐一下你要去啥嘛啊行嘛能玩呀嗯不玩的不玩嗯不玩的啊不玩的哎多少多少多少哦这个里啊送的都没打他没有没来追求啊那你啊那个里啊送没打呗哇啊这里三面拿开开这边杀了太太太你来开三面杀吧哎喊你把你弄你玩的杀太太太ကတ်မြေလေမကနန်းပြည်နမေကနန်းပြည်ညီလေးကိုခွန်ပေးလိုက်ဟုတ်ဟဲ့ညီတို့ဘာတော့ပြောင်းမလဲအလုံးရှာနေပါတယ်တော်လေးအလုံးရတဲ့ခါကြလို့ရှင်ဒီလိုအလုံးရဖို့ဆိုလဲဦးပါမလားအေးရန်ကုန်မြို့မှာအလုံးတစ်ခုရဖို့ဆိုလဲရမဟုတ်ဘူးအေးသေရောသေချာလို့လားမြန်မာတူနာပြုလက်မှတ်ရှိပါတယ်တနေရာမို့တနေရာတော့ရမှာပါရပါသေးအေးရပါသေးရတော့လေပို့တော်ပြန်ကြည့်ပေါ့နေပါပေးပေါ့ဟုတ်လားအပြစ်မှာအဆောင်လာတာလည်းဘယ်လောက်သေးချေဆိုညှိတိတဲ့အတိုင်းပါပန်းယုံငါထမင်းဖြောင်းဖြောင်းစားပြစီဟဲစိတ်ချပါတော်လေးရဲ့ညာတို့တမီးကိုတင်ကျွေးထားရလို့တော်လေးစိတ်မပြတ်စေရပါပြောတာတော့လေကြီးမိုးကြီးပဲပြီးတော့မှလေပြေလောက်နဲ့တက်မလာနဲ့နော်ကြီးမောင်တမီးတို့ကြည့်ကြည့်ရဒါတွေဘာလို့ခိုင်းတာလဲโอ้ตันชิ้นหินลงนี่มาบ่เอ๊ะบาผิดหรอเลยหมองดีเซรีกงนี่โอ้ตู้เนี่ยตูเปลี่ยนท่าได้มั้ยเนาะห่าอ๋องิ้วนี่กูกะล่ะกูกะล่ะเนี่ยไม่ลงเน่ซ้ําหูขอไล่อุ้มแม่ลิชิกะไคบ้าสุลงเลยมาดิจีหมองกูกะล่ะเปียวอ่ะจ้าๆๆจ้าบาดิบาผิดหรอเลยจ้าเจนเอาละฉะชิ้นเก้สกาเนี่ยไม่นี่เนี่ยเมียนๆลงจ๋ามล่ะช่วยมองบ่มานี่จะมาบ่มาญาอืมอยู่บัวโลชาทาบีเน่คือนำซาไปบ่ซาล่ะမင်းမစားခြင်းလို့ပါတာရဲ့ဟ
้าปู่เนี่ยไปแล้วตุ้ยมาเลยตุ้ยมาบ่ตาเนี่ยตาเนี่ยไปเปียวล้วนนี่มั้ยล่ะโอ้ชื่อเรียกตาแล้วบ่เนาะแล้วมาบ่ตาเนี่ยลงจีอย่างมองซาเลื่อยๆလာလိုက်တာမောမဟဲဘယ်လိုဘယ်လိုအခမ်းအနားရောက်လာလဲအဖေကလည်းကျွန်တော်တရေကြနေရမယ်ဟုတ်ပါ့မဲကောင်းနေပါရဲ့နဲ့ဘာလို့ဖြစ်လဲအဖေကဒီကူအိတ်ဖို့ဘာသူအိတ်မလို့ဟာဟဲ့ဟဲ့ဟဲ့နေပါဦးမဲချစ်လက်လေးစေးပွားလာဟောက်စီရောမှာအဖေကအေးရအေးနဲ့ဟမ်ဟေးအောင်မရအောင်မရအောင်မရအောင်ပြန်လာပေးကောင်းမြတင်းကြပဲလုံးဝမကြိုက်ဘူးအခုချစ်ချင်းชอบตัวซิมาซื้อไปเหรอฮะไอ้ใบไอ้ตัวนี่บลูกะเลยนี่บ่าวมึงอ่ะดีมาไอ้บ่ดูว่าขึ้นอยู่ล่ะแหละตาอ่ะตู้เบเกรนบ่มาอีฉินน่ะบดุเสียขึ้นอยู่เจ๊อยู่เอามาแล้วกูเอ๋ยมึงหลุดไล่ตาบ่ฮล่ะหอบเลยหลุดไล่ตาบ่ผิดหลุดเลยตาผิดตัวอ่ะอภิเนี่ยดุๆไอ้ฉินน่ะแหละถ้าตะบาว่าจ่าไปအကူကဒါတဘာဝကိုလွန်ဆန်းခြင်းနေရ။ဘာနေမကောင်းသေးဘူးဆိုတော့မင်းမေ့နေပြီ။မလေး။ကုသတဲ့ယောဂမှမဟုတ်တာ။တူတူအိတ်တာလမ်းနဲ့တော့ဘာမှဖြစ်မလို့။မင်းကနဲ့အတူမအိတ်နာ။ဒါနဲ့တော့အတူအိတ်တဲ့နေထင်တာပဲ။ဟာ။แม่ซ้อมหนูเลยนะตาบ่ไปอ่ะตาขอค้านให้หนูตายโอเคมั้ยนี่ตะมี้ก็ไล่แค่อ่ะล่ะตาบ่ไปอ่ะตาเตี่ยวแท้ก็ขอค้านไล่ตาลาตาเส้นไม่ปีนได้อูถึงเนาะบ่ไปဘာအဆင်မပြေစရာရှိသလဲ။ငါတတိချေချာစဉ်းစားထားပြီ။အဲ့ဒါဆိုရင်ဘဘကြီးကျွန်တော်ပြန်ခေါ်တာဥက္ကဋ္ဌအရာတို့ပြေးမလို့ပေါ့။ဟုတ်လား။ဟုတ်တယ်။မင်းကိုဥက္ကဋ္ဌအရာတို့ပြေးဖို့အတွက်ပြန်ခေါ်တာ။ကံဆိုးစွာနဲ့ဒီကြားထဲမှာမင်းကအတိတ်မိတဲ့ဝေဒနာခံစားနေရတယ်။အဲ့တော့ငါယောဂလို့မမြင်ဘူး။ဒါကြောင့်မင်းဟာဒီအလုပ်ကိုကောင်းကောင်းဦးစီးနိုင်နေမယ်လို့ငါကယုံကြည်တယ်။ကျွန်တော်နဲ့အဆင်မပြေမှာပဲစိုးရင်လို့ပါ။ဒါရဲ့အလုပ်ဆိုတာမျိုးပါလေ။ဒီလိုပဲလေ့လာရင်သင်နဲ့တက်သွားတာပါပဲ။ဘသူကမှတော့ချက်ချင်းတက်နေတယ်ဆိုတာမျိုးတော့မရှိပါဘူးသားရဲ့မင်းကလုပ်ငန်းကိစ္စတွေနားမလည်နိုင်ဘူးဆိုပြီးတော့ဘာလဲစိတ်ကြရနေတာလားစိတ်မလုံနဲ့မန်နေဂျာကိုလင်းဆိုတာရှိတယ်အစစရရမင်းကိုဝိုင်းပြီးတော့အကူကြီးပေးလိုက်ပဲအခုဟာကအလုံးမှဥက္ကရာမရှိတော့ဝန်ထမ်းတွေကဖြစ်ချင်နိုင်ဖြစ်နေလားမင်းကိုဥက္ကဋ္ဌပါလို့ညွန်ပြရုံသက်သက်ပဲရှင်းလားဘဘကြီးချောလဲအကိုနဲ့အတူတူအလုပ်လုပ်လို့ရမလားဟေး
သူဘာကြီးပဲဖြစ်နေဖြစ်နေမိချူရောလာကြောလို့မရအောင်အမှန်တိုင်းပြောရလို့ရှင်ဗျကျွန်တော်ဇနီးနဲ့ကလေးကရန်ကုန်မှာရှိရစလို့ကျွန်တော်လိုက်လာတာတုတ်ဒီရေမကြိုက်ဘူးကျုပ်ကတိတ်တန့်ထိုက်ပြီးစောင်းမအောင်မယ်ငါ့အောင်များစောင်းမလေဒီနေ့မှလည်းအသက်ဘလောက်กว่าလဲသားလေးလှုပ်တဲ့အရာမှန်သမျှအောင်လက်ခံနိုင်အောင်ချစ်နိုင်အောင်စူးစမ်းပေးဖို့ဟာညီမလေးရဲ့တာဝန်ပဲလေအခုဘာပြောလိုက်တယ်ချောကတခုခုမတ်မော်လို့ဒီလိုလုပ်နေလို့ထင်နေရလား